สนีเนียชิมจังกะซาเคเรไทยลีดูปวยเซนชิเยปวยเซนตะปวยผิดตัมปันเยชิมายูไนเต็ดตินฮาแลมปันเอฟซีตินนี่ชิมจังกะซาตัวเคบาระปวยกะซาชิงตวินชิมายูไนเต็ดตินฮาแลมปันเอฟซีตินกูตะกูกูมชิผิดชုံไนนี่เคราจองปวยกะซาชิงงาเซคุมินิมาตัมปันกูแท้ตวินตองจุลาเคบาระ တန်ပိုင်ဟာပွဲကစားချင်း90မိနစ်မှာဂူရနိုင်မဲ့အကောင်းဆုံးခွင့်ရရရှိခဲ့ပေမဲ့ဂူရမာကကွယ်သွားနိုင်ခဲ့ပါတယ်ပွဲကစားချင်း60မိနစ်မှာတန်ပိုင်ရဲ့ပေပိုမှုကနေအတင်းဖို့အားဂူကန်တွင်ခွင့်ရရှိခဲ့ပေမဲ့ပြန်ဖက်ဂူရမာဖမ်းယူနိုင်ခဲ့ပါတယ် ပွဲကစားချင်း60မိနစ်မှာလည်းအတင်းဖို့ရဲ့ပေးပို့မှုကနေတန်းပိုင်အဆုံးတိုက်ခွင့်ရရှိခဲ့ပေမဲ့လွဲချော်သွားခဲ့ပါတယ်ပွဲကစားချင်း80မိနစ်မှာစီချတိုင်ရဲ့ဆုံးဖြတ်ချက်ကိုမကျေနပ်တဲ့အပြုတ်မှုပြစ်လောက်ခဲ့တာကြောင့်တန်းပိုင်အဝါကပြတ်တက်ခံလိုက်ရပါတယ် ပွဲကစားချင်း89မိနစ်မှာတန်ပိုင်ရဲ့ခေါင်းတိုက်ချပေးတဲ့အခွင့်အရေးကိုအတင်းဖို့ကအဆုံးတက်ရမှာအပြော့သွားခဲ့တာကြောင့်နိနာသွားခဲ့ရပါတယ်။နာကျင်ချင်းဖို့ရောက်မှာတော့ချင်းမယူနိုက်တက်တင်ဟာလူအပ်နေတဲ့ချစ်ပတ်ဂူတကူပြန်လည်ရရှိသွားခဲ့ပါတယ်။ပွဲပြီးမှာတော့ချင်းမယူနိုက်တက်တင်ဟာလမ်ပန် FC တင်းနဲ့တဖက်တကူစီတည်ကြသွားခဲ့ပါတယ်။ယခုပပွဲစဉ်မှာဂူရနိုင်တဲ့အခွင့်အရေးရရှိခဲ့ပေမဲ့အတုံးချနိုင်ခဲ့ခြင်းမရှိတဲ့တန်ပိုင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။